မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဇွန်လ28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.83 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ KNU တပ်မဟာ9နဲ့6ဒေသတွေမှာစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်အတွင်းလူနေကျေးရွာတွေတဲကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်လို့ဒေသခံ 3,000 ကျော်ထွက်ပြေးနေရပါတယ်။သတင်းလွှာတွေထဲမှာတော့စကိုင်းတိုင်းပလဲမြို့နယ်အတွင်းစစ်ကောင်စီကလေရင်နဲ့အရက်သားရဲရွာတွေအပေါ်ဘုံကျဲတိုက်ခိုက်နေတဲ့အကြောင်းရှမ်းပြည်နယ်မြောက်ပိုင်းနမ်တူမှာအရက်သားတယောက်ကိုလက်နက်ကင်တပ်ဖွဲ့တစ်ဖွဲ့ကရိုက်နှက်ခဲ့တဲ့အကြောင်းသတင်းပေးပို့ရခိုင်ကစာတင်ကြောင်းတွေမှာဆရာဆီအမအခက်ခဲဘလောက်တိကြီးမားနေတယ်လဲဆိုတာနဲ့စစ်ကောင်စီကအမျိုးသမီးစစ်တီအစ်စ်တွေဘာကြောင့်ခက်စိတ်စိတ်ခေါ်ယူနေတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါKNU ကရင်မြို့တစီရင်ထိန်ချုပ်နယ်မြေမူတော်ခေါ်ဖပုန်ခရိုင်နဲ့ဒူးပလျာခရိုင်တပ်မဟာ6နယ်မြေဘက်မှာစစ်ကောင်စီဘက်ကတရက်ပိုင်းမှာလေကြောင်းနဲ့တိုက်ခိုက်လိုက်ပါတယ်။စွန်လ29ရက်နေ့တရက်အတွင်းစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုနဲ့နေရာပြုတ်လုသွားခဲ့ပါတယ်။မူတော်ခရိုင်တေပူးနိုကျေးရွာရှိမြို့ဆက်တဲ့ကျောင်းနေရာကိုမနေ့ကနာနဲ့9နာရီခွဲအချိန်မှာတိုက်ခိုက်တာဖြစ်ပြီးနာနဲ့17နာရီမိနစ်40အချိန်မှာတော့ဒူးပလျာခရိုင်ဝင်းရင်းမြို့နယ်ကနင်ကမော့ကျေးရွာနီးမှာ MI35 စစ်သုံးရဟရင်နဲ့ပြန်ဝဲတိုက်ခိုက်သွားတာလို့ဒေသခံတွေက KIC ကိုပြောပါတယ်အဆိုပါလီကျောင်းတိုက်ခိုက်ခဲ့တာကြောင့်မူတော်ခိုင်အတွင်းမှာရှိတဲ့တေဘူးနိုမျိုးဆက်တဲ့စာတင်ကျောင်းအဆောက်အဦတွေထိခိုက်ပျက်စီးခဲ့ပါတယ်တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်အတွင်းကလူနေကျေးရွာတွေတဲကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့အကြောင်းမဲ့ပစ်ခတ်မှုကြောင့်ဒေသခံ 3,000 ကျော်ညာတွင်ချင်းထွက်ပြေးတန်းဆောင်ခဲ့ရတယ်လို့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောပါတယ်မော်တုံးကျေးရွာအခြေစိုက်စစ်ကောင်စီအမှတ်316အမြောက်တပ်ဟာပြီးခဲ့တဲ့ဇွန်လ26ရက်နေ့ညနေ9နာရီအချိန်လောက်ကပဝကျေးရွာတွေကိုလက်နက်ကြီး5လုံးထပ်မံအကြောင်းမဲ့ပစ်ခတ်ခဲ့တာပါစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုကြောင့်ပဝကျေးရွာဒေသခံတွေနဲ့စစ်ဘေးရှောင်ပြည်သူတွေဟာညတွင်ချင်းဘေးလွတ်ရာနေရာတွေကိုထွက်ပြေးတန်းဆောင်ခဲ့ရပါတယ်။စွန်လ28ရက်နေ့ဒီကနေ့ဂရင်းနီပြည်လွယ်ကော်မြို့မှာကျောင်းသားမိဘတချို့တွေကထူးခြားတဲ့တည်င်းကြောင့်ဆိုပြီးမိမိကလေးတွေကိုစာတင်ကျောင်းမပို့ရဲကြဘူးလို့မိဘတွေကပြောပါတယ်။ဒီကနေ့လွယ်ကော်မြို့ပေါ်မှာတော့ဈေးတွေကျောင်းတွေပုံမှန်ဖွင့်လှစ်နေပေမဲ့လမ်းသွားလမ်းလာပြည်သူတွေအရင်နှစ်တွေထက်ပိုနည်းနေတယ်လို့ဒေတာခန်တွေကပြောပါတယ်။ဆက်တွေ့ရေးလမ်းကြောင်းဖြစ်တဲ့ ATOM Telinor နဲ့ Oridu ဆက်တွေ့ရေးဖုန်းလိုင်းအင်တာနက်လိုင်းတွေကိုစစ်ကောင်စီကမနေ့ကဖျက်တောက်လိုက်ပြီးဒီကနေ့အထိဆက်တွေ့လို့မရသေးပါဘူး။စကိုင်းတိုင်းတမူးမြို့အနီးတဝိုက်စစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တို့အကြားတိုက်ပွဲဇက်တိုက်ဖြစ်ပွားနေလို့မြို့အဝင်အထွက်ကားလမ်းတွေပိတ်ထားရပြီးစားသောက်ကုန်ဈေးနှုန်းတွေအဆမတန်မြင့်တက်လာနေပါတယ်။ဒါအပြင်တချို့စားသောက်ကုန်တွေလည်းပြက်လက်နေပြီဖြစ်တာကြောင့်လက်ကျန်စားသောက်ကုန်တွေကိုချွေတာစားသုံးနေကြပါတယ်။အခုတော့တမူးမြို့မှာခင်းချင်တီတပိတ်တာကို12,000ကျပ်အာလူတပိတ်တာကို7,000ကျပ်ဦးတစ်လုံးကို900ကနေ600ကျပ်ကြားအမဲသားဝတ်သားတပိတ်တာကို2,000ဝန်းကျင်အရာမင်းကော်ချက်ဆန်တအိတ်ကို7,900ဝန်းကျင်ဈေးရှိနေပြီးခရမ်းကျင်တီနဲ့ကျပ်ဦးကတော့ဝယ်ယူဖို့တောင်ခက်ခဲလာနေတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းပလဲမြို့နယ်မှာရှိတဲ့ညောင်ကုန်းကျေးရွာကိုစစ်ကောင်စီတပ်ကမနေ့ကညနေ 4:00 ဝန်းကျင်မှာလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဖုန်ကြီးတပါအပါဝဲအရက်သားပြည်သူ10ယောက်သေဆုံးခဲ့ပါတယ်။သတင်းပြည်စုံကိုတော့ကချင်သတင်းဌာနကအမူအသတင်းပေးပို့ထားပါတယ်။မန္တလေးတတဦးလေးစိတ်ကနေတက်လာတဲ့တိုက်လေရင်ဟာညောင်ကုန်းရွာထိပ်မှာရှိတဲ့ရွာဦးဖုန်ကျောင်းအပါဝင်နေအိမ်တချို့ကိုနှစ်ကြိမ်တိတိဘုံကျဲပစ်ခတ်သွားတာပါ။လေကြောင်းနဲ့ပစ်ခတ်ခံရမှုကြောင့်ဖုန်ကြီးတပါအပါဝင်အမျိုးသမီး3ယောက်
အမျိုးသား6ယောက်ဟာမနေ့ကပွဲချင်းပြီးတေဆုံးခဲ့ပြီးဒီကနေ့မနက်ပိုင်းမှာတော့ဆေးကုနေတဲ့အမျိုးသားတယောက်ထပ်မံတေဆုံးသွားတဲ့အတွက်လက်ရှိအချိန်ထိတေဆုံးသူစုစုပေါင်း12ဦးထိရှိလာပြီလို့ပလဲလူတုတိုက်ပွဲတပိတ်ဦးဆောင်သူကိုတိုးဝေအောင်ကပြောပါတယ်ဒီနေ့မှာဆေးကုတဲ့လူတယောက်ထပ်တည်တယ်အမျိုးသားတယောက်ဆေးကုတဲ့လူတွေထပ်တည်တယ်ပေါ့နော်စုစုပေါင်းကအဲဒီညောင်ကုန်းရွာဒီဘုံကြီးတစ်ပတ်အပါဝင်စုစုပေါင်း12ဦးတည်သွားပါ6ဦးကဆေးကုနေတယ်ပေါ့နော်ကျွန်တော်တို့တည်ထားဒါအပြင်လေချောင်းတိုက်ခိုက်ခံရမှုကြောင့်ရွာတွေကလူနေအိမ်17လုံးနဲ့ဘုံကြောင်နှစ်ထပ်ဆောင်ဓမာယုံနဲ့ဖျားကန်းတွေလည်းပျက်စီးသွားတယ်လို့သိရပါတယ်လေချောင်းပစ်ခံရတဲ့ညောင်ကုန်းကျေးရွာအနီးတစ်ဝိုက်မှာမနေ့ကတိုက်ပွဲဖြစ်ပွားတာမရှိခဲ့ပေမဲ့စစ်တပ်ဟာလေချောင်းနဲ့အကြောင်းမဲ့လာရောက်ပစ်ခတ်ခဲ့တာဖြစ်ပါတယ်။ဒါဟာပြီးခဲ့တဲ့ဇွန်လ9ရက်နေ့ကနေ24ရက်နေ့ထိစစ်ကောင်စီတပ်နဲ့ကာကွယ်တပ်တွေကြားဖြစ်ပွားခဲ့တဲ့ပလဲနဲ့တိုက်ပွဲမှာစစ်တပ်ဘက်ကအထိနာသွားတဲ့အတွက်ခုလိုလာရောက်ပစ်ခတ်ခြင်းဖြစ်နိုင်တယ်လို့ကိုတိုးဝင်ကခုလိုဆက်ပြောပါတယ်။ဒီပလဲနယ်ထဲမှာဒီစစ်ကောင်စီကနောက်ဆုံးထိုးသွားတဲ့ပစ်ကြောင်းကအခါတိုင်းနဲ့မတူဘဲနဲ့ဒီခြေကမှုတွေရှိခဲ့တယ်လို့ပြီးတော့ဒီတော်လိုင်းအင်အားစုတွေကအဲဒီစစ်ကြောင်းကိုပေါ့နော်တော်တော်လေးထိန်ကြောင်းနိုင်တယ်ဗျာလန်တော့မတိုက်နိုင်ဘူးဆိုရင်တော့အဲ့စစ်ကြောင်းလှုပ်ချင်တိုင်းလှုပ်လို့မရအောင်တက်နိုင်တယ်ညတိုက်နိုင်ခဲ့တယ်ဗျာဒါတော်မှလည်းဒီစစ်ကြောင်းဟာဒီဥစောတိရွာတွေအတွက်ဟိုပါတော့ရိတ်ခါရှာပေးနိုင်တာရောရှိခဲ့တယ်ဒါပြီးသူတော်လန်ကြီးမှာစစ်ကြောင်းနိုင်လာပြီကမှဒီလိုပြည်သူတွေကိုစေးပြစ်မှတ်မဟုတ်ဖဲနဲ့ပြစ်ခတ်ပြီးတော့ချိန်ချောက်လိုက်တာဗျာတော်လန်ရဲ့အင်အားစုတွေကဒီသူတို့ဒီလာပြီကမှမဆိုးမိုးနိုင်တဲ့အချိန်ဒီမှာတော်လိုင်းရင်အားစုနဲ့ပြည်သူတွေရဲ့လှုပ်ဆောင်နိုင်စွမ်းကြားမှာဟာတော့အောင်ပေါ့ဗျာပြည်သူရဲ့ကိုယ်မော်မှုကြောက်လန့်တော့အောင်ကျွန်တော်တို့ကဒီလိုလာပြီးတော့ညစ်တယ်လို့ကျွန်တော်အမြင်ဘူးပေါ့နော်ပြောတာပါဟုတ်ညောင်ကုန်းကြေးရွာဟာပလဲမြို့နယ်တောင်ဘက်ချမ်းပလဲမြို့ကနေနှစ်မိုင်ခန့်ဝေးတဲ့နေရာမှာရှိတဲ့ကြေးရွာဖြစ်ပြီးလက်ရှိလေချောင်းနဲ့ပြစ်ခတ်ခံရတဲ့အတွက်ညောင်ကုန်းကြေးရွာအပောင်းအနီးတစ်ဝိုက်ကရွာပေါင်း9ရွာလောက်ကဒေသခံတွေဘေးလွရာကိုထွက်ပြေးနေကြဆဲဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနမ်တူမြို့ကအမျိုးသားတယောက်ကိုမူးယစ်ဆေးဝါးသုံးဆွဲတယ်ဆိုတဲ့ဆွတ်ဆွဲချက်နဲ့လက်နက်ကိုင်အဖွဲ့တစ်ဖွဲ့ကဝိုင်းဝန်းရိုက်နှက်တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီအမျိုးသားဟာမူးယစ်ဆေးဝါးသုံးဆွဲမှုမရှိကြောင်းပြောဆိုခဲ့ပေမဲ့လည်းရိုက်နှက်တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဖြစ်စဉ်အသေးစိတ်ကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းဆိုင်ဖူးကတင်ဆက်ပေးထားပါတယ်။ရှမ်းပြည်ကြောင်မဲခရိုင်နံပါတ်2မြို့နယ်ကမြို့သားတူကိုမူးယစ်ဆေးဝါးတုံးဆွဲတဲ့ဆိုတဲ့ဆွတ်ဆွဲချက်နဲ့လက်နက်ကင်တပ်ဖွဲ့တစ်ခုကတပ်သားတွေကဝိုင်းဝန်းရိုက်နှက်တယ်လို့စွန့်စမ်းတီးရပါတယ်။အဲ့ဒီဖြစ်စဉ်ဟာပြီးခဲ့တဲ့စွန်လ23ရက်နေ့ည6နာရီဝန်းကျင်ချိန်မှာဖြစ်ပွားခဲ့တာဖြစ်ပါတယ်။နံပါတ်2မြို့နယ်အမှတ်6ရပ်ကွက်မှာနေထိုင်တဲ့အမျိုးသားတူဟာရွာထဲအရက်ဆိုင်ကပြန်လာစဉ်အိမ်မရောက်ခင်လမ်းတဝက်အရောက်မှာလက်နက်ကင်တပ်ဖွဲ့တစ်ခုကတပ်သားတွေနဲ့တွေ့ဆုံပြီးရိုက်နှက်ခံထားရတာလို့လုံချုံရေးအရာအမည်မဖော်လို့ဒူဒေတာခန့်အမျိုးသားတူကရန်စကားနဲ့အခုလိုပြောဆိုထားပါတယ်။ငန်ကင်မရတဲ့ခေါ်ရပြုမွေးပင်ကြီးရတယ်လား။သူ့ကိုမူးယစ်စေဝါတုံးတယ်လို့ပြောပြီးလာဖမ်းကြတာ။သူကမူးယစ်စေဝါမတုံးပါဘူးဆိုပြီးငင်းနေလို့ TNA စစ်သားနဲ့ရောက်ဖမ်းပြီးရိုက်စစ်တာပေါ့။အမှန်တော့သူကမူးယစ်စေဝါမတုံးပါဘူး။အရက်တောက်ထားတော့အဲ့လိုတွေအထင်လွှဲပြီးရိုက်ကြတာသူ့ကိုအချိန်တော်တော်ကြာအောင်ရိုက်တယ်ပိုင်းနဲ့လားတော့มันကြီးလွန်ကြတယ်ဗျာလေဝင်ခေါက်ခေါက်မရဒီမှာပြန်ကြက်တင်နေနင်းအုပ်ပြီးတော့ချက်ထောက်နဲ့ကန်တာတရွတ်တိုက်ဆွဲတာလည်းပါတယ်တူတန်ရာတွေကတော့ပွန်းပြက်ညုံမြတ်တန်ရာတွေနဲ့လက်အကျော်လွှဲသွားတာလည်းရှိရဲ့ရိုက်နှက်ပြီးအားလုံးကဝိုင်းတာတော့မှ TNA ကအထင်လွှဲတာပါဆိုပြီးပြန်ပြောသွားတယ်အဲ့ဒီလိုအရက်တားကိုမယွန်းတက်ဆွဆွဲချမ်းနဲ့ရိုက်နှက်မှုကျူးလွန်တာဟာတအောင်းမျိုးတားလွမြောက်ရေးတက်မတော် TNLA ကတက်သားတွေဖြစ်တယ်လို့ရွာသားတွေကပြောဆိုထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ TNLA တပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူထံကိုဖုန်းနဲ့ဆက်တွေ့မေးမြန်းခဲ့ပေမဲ့အဆက်အသွယ်မရခဲ့ပါဘူးရခိုင်မှာရှိတဲ့အခြေခံပညာစာသင်ကျောင်းတွေမှာတော့ဆရာဆရာမလုံလောက်မှုမရှိလို့စာသင်ကြားရေးမှာအခက်အခဲတွေရှိနေပါတယ်။သက်ဆိုင်ရာကစီစစ်ပြီးဆရာဆရာမတွေလုံလုံလောက်လောက်ချပေးဖို့ကိုကျောင်းသားမိဘတွေကလိုလားနေကြပါတယ်။နရင်ဂျရာသတင်းဌာနအေးမြခိုင်ကအသေးစိတ်သတင်းပေးပို့ထားပါတယ်။မင်းမြောင်မြို့နယ်ကျင်းဆောင်အာတာကတိကျောင်းမှာအထက်တန်းနဲ့မူလာတန်းပြဆရာဆရာမတွေလုံလောက်မှုရှိပေမဲ့အလေတန်းကိုသင်ကြားပေးမဲ့ဆရာဆရာမတွေလုံလောက်မှုမရှိတာကြောင့်သင်ကြားရေးအပိုင်းမှာအခက်အခဲဖြစ်နေကြရတယ်လို့ကျောင်းတာဝန်ရှိသူတို့ကပြောပါရယ်။ကျွန်တော်အာတာကနိုင်မှာကျန်တာကနှစ်ပေးတာကဘောသူနှစ်တုတ်တာကျောင်းလေးမလုံလောက်မလားဒီနှစ်တုတ်တာနေရတယ်ဒီလေတန်းပိမှာတော့ဟာလုံလောက်သေးတာအထက်တန်းပိမှာတော့လုံချင်ရှိတယ်ပေါ့ဘူး
Eri Jama, Giji Dangani, great do it, Janta Jantu Susubang, Tonya Joshi Bimele, Siasiama Abawin, Yongwan, and Sakon Ube Shielo Sobari. Mimiamu Okabian Yaguaga, Atakani Jangmale, Tadango, the Jabi Messiasia Marilu and Nirilo Diabari. Eri Jama, Atadan Janta Jantu Konya Jojogo Siama Sali Uga, Manamani, Tinja Bini Yaraba. A jang mu jang quenya yuloshi, a tadango asato we out de jabime, siasiama alone la mushibulo, jangsia ujo ding hang up your worry. Dabi, jodo mune negumi jiwaga satin jangri male, young shui dore siasia mari edra, asato siamari miola de la jang, quona denet chitan jangda janduriha, a kuti samadia de blue so worry. A yenigrea dawan jarre jang osia majihale, dini a shanty lie out dawan tansana machine de lo, a same be piniari lo nagumi jiwaga, ogataga, yawari. A jongba, panyare, vision a pet of the plavo dre. Down on rough on the piava ho, jonsa, mango ho dre. They dark and let them the deba. A ladu, yet they don't muga at a car named Yuma jang male, a tedanga jangta jangu, chaga jogo, siasiama, son of Uga, tin chapia than yabi. Ingale, siwa beda, dadu beda, but to win at the my bada yadrigo, tinja bimet siasia mari machine niarelu, any jang asiamat uganarinziago biobari. Dabin, rakanga, budida mauno, miau, baudo, sare, jangrimale, siasia mari lula mumshibulo diabari. Nangento one, semena puntare sigang si jaha, ji le yung dane. When I had that dream, my simu temple, the tar a set mutiny city call you murigo, cause they say low labare. Balo lurigo, badra, corale, suraguro, talun time, the ten tanaga, Christina ga susi tabare soon. Yazi mode, a tar set mutiny city rego, a cootala drama, letting call you kevari. Sakan si deha, and I think meeting us sabi. Mutiny city rego, letting tea call you tara pebari. City and boji, count to wingaro. Sakan si dama. Miota Sitiri, Wayamu, Mishitla, Nebani Rachao, a Miotami Sitirigo, Susan Bu, Losan Lara Pedello, Talon Jango, Piovari. A Miota Sitirigo, da, at the date web pipi, the Tachaji web pipi, da Puloni web pipi, but not to look call you there, and happen that Wayapu are nere a che, Pilate at where the Roni Neda, a Miotami. The city of Bago, the Pale Pido da Coyda Shibare, the Tatune Sine, the Kulayon Sayari, and now Tatanajoma Logare Hari, it will be looked at Dueta, Mutimi City, a Chu, and a young legend, she did a little or the Nord or to Shibare. Sakansi call you need it, Mutimi City Rima. A now Mashidu, a pure Piama Pedalo, a Tana Sanganita, Majialo Bashibi. Pinya Chin Shedan Aung Sin Shia Melo, Zola and Sakonyani told Trin Sama Popyabari. Amyodmi Sidiri and Ine, Tinan Lila Dayaubi, Tamachane Kanye Durigo, Sana Butari, Layunte, Tamamho, Winan Dead Kukuma, Tawin Tan Sanya Melu at the Bitawari. Dadwini Sadud Ugaro, a cook call you need a Mutimi Sidirigo, Sakon Siga, Lenet Sayonima, Tawin Pinainelu, don't the bari. အခုဆိုကြောတာဗီလက်မြေဆက်ယုံကိုသူတို့ပြန်ပြီးတော့အရေးပေါ်ပြဆင်မှုတွေလုပ်နေတယ်။အာဗီလက်မြေဆက်ယုံကိုဘာကြောင့်ပြသူပြဆင်မှုလို့တော့ဗီလက်မြေထုတ်ဖို့တော့မဟုတ်ဘူး။အဲ့ဒီမှာကျွန်တော်တို့ဒီဖောက်ခွဲကိစ္စတွေမှာတုတ်တဲ့အမိုနီယာနိုက်ထရိတ်တို့ဟာမျိုးတွေပေါ့နော်။အဲ့ဒါမျိုးတွေကိုထုတ်လုပ်ဖို့လို့ကျွန်တော်တို့လဲကြားနေတယ်ပေါ့။အဲ့တော့ဒီစစ်သမီးတွေခေါ်တဲ့ခ
ဲ့အဲယူဆပါတယ်ခင်ဗျစက်ကောင်စေးတက်ဟာအမျိုးသမီးစစ်သည်တွေကိုအရင်ကစေးတက်မှာအများဆုံးတာဝန်ပေးခဲ့ပေးမယ်နောက်ပိုင်းမှာအမျိုးသမီးလေတရေအရာရှိတွေအထိတာဝန်ပေးတာတွေရှိလာပြီးစစ်မြေပြင်ရှေ့တန်းနေရာတွေကိုတော့တာဝန်ပေးတာမရှိသေးဘူးလို့စစ်ဘက်ဆိုင်ရာတာဝန်ရဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။